ဘကိုတိုင်းဒေသကြီးနေဆက်အေရီတိုင်းထဲမှာရှိတဲ့အကောက်တောင်ခရားရုပ်ပွားတော်တွေကိုရေရှည်တည်တမ်းဖို့အတွက်စနစ်တကျထိန်းသိမ်းဖို့လိုအပ်နေပါပြီ။ဒီသတင်းကိုကိုမင်းညိုကပေးပို့ထားပါတယ်ခင်ဗျာ။အေရီတိုင်းကြံငင်းမြို့နယ်အဆက်မှာတည်ရှိတဲ့အကောက်တောင်ဖရားတောင်တော်ကတောင်ပေးနေရန်တွေမှာကုန်းမောင်ခင်းတဲ့အင်ဝါခစ်တွေမှာထွင်ထူထားခဲ့တဲ့ဗုဒ္ဓရုပ်ပွားတော်တွေနဲ့ထင်ရှားပြီးမြန်မာနိုင်ငံအနှံ့ပြားနဲ့နိုင်ငံရဲချားကလာရောက်ဖူးမြော်ကြပါတယ်။အဲ့ဒီရုပ်ပွားတော်တွေဟာအရင်ကရုပ်ပွားတော်အောင်တထောင်ခန့်ရှိတယ်လို့သိရပါတယ်။အခုနောက်ပိုင်းမှာတော့သဘာဝဘေးဒဏ်တွေကြောင့်ရုပ်ပွားတော်တွေပျက်စီးရောကျလာတာကိုထိန်းသိမ်းဖို့လိုအပ်နေပြီလို့ဂေါဘကအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်။ရုပ်ပွားတော်တွေရောတာတော့အမှန်ပါတယ်။အမှန်နဲ့ဆိုတာကနှစ်ကြာလာတာရဲ့ဒီရုပ်ပွားတော်တွေမှာဟိုပေါ့သဘာဝဒဏ်ပေါ့ခံလာတဲ့ခါမှာသူတို့တချို့ရုပ်ပွားတော်တွေကတော့အကုန်လုံးပဲ့သွားတယ်ပေါ့တချို့ရုပ်ပွားတော်တွေကတော့အရာလောက်ပဲရှိတော့တယ်မရှိသလောက်ကိုနှဲသွားတယ်ပေါ့အဲ့လိုရှိကြအခုဆိုရင်တော့အရင်တော့420တဲ့နှစ်စုနောက်380အခုဆိုရင်တော့300တောင်ရှိချင်မှရှိတော့မှာပေါ့နော်တစ်နှစ်ချင်းပေါ့ဒါလည်းကျွန်တော်လည်းမှတ်တမ်းတော့တင်ထားပါတယ်ပြည်မှုဦးစီးဌာနကိုသွားပြီးတော့ကျွန်တော်တို့တစ်နှစ်ကပေါ့သွားပြီးတော့ပြောရတွေ့ဆုံချင်းတွေပါတယ်တော့လောက်ပါလောက်ခဲ့ပါတယ်ဒါပေမဲ့ဒီနေ့ဒီနေ့တော့တိတ်ပြီးတော့ထူးခြားမှုတွေတော့မရှိသေးဘူးပေါ့ဒါနဲ့ဤပညာပိုင်းပေါ့နော်ဒီမူလရှင်းမှုမပြည့်ဤပညာတွေလည်းပြုပြင်ဖို့တော့လိုအပ်ပါပြီနည်းနည်းတော့နောက်ကျနေပြီလို့တော့ကျွန်တော်ထင်ပါတယ်ဒီအောက်တောင်ဖျားစိုးစိုးပွားမပြည့်စည်ခင်ကိုပညာရှင်တွေကထိမ့်သိမ့်ပေးဖို့လိုတယ်လို့ဒေသခံတွေကပြောပါတယ်တော့ဒီဗုဒ္ဓဆောင်အောက်တောင်ကိုမီတင်ပြီးတော့ဒီနိနာဘဝွင့်ကျင်ရဲ့ရွာလေးမှာလည်းပဲအလောက်ကင်ခွင်လန့်နေအဆင်ပြေတယ်ခင်ဗျာနောက်တစ်ခါဖျားအတွက်လည်းပဲဟိုအောက်တောင်ဆွေမင်းနေဖျားကြီးအတွက်လည်းပဲဒီဗုဒ္ဓဆောင်အောက်တောင်နိုင်ငံကသေတီတီရဲ့ရှေးအောင်ရုပ်ဝါတော်တွေကအကျိုးပြုပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့လုံလုံရရကြီးပြန်လည်ပြုပြင်မှုမဟုတ်ရင်တောင်မှပဲမူးမှန်ပြီးတော့ပြန်လည်ပြုပြင်နေတယ်လို့ကျွန်တော်အဲ့ဒါလိုအပ်တယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဒီဖျားတွေထိသိမ်းဆောက်ရှောက်ဖို့အတွက် AR တိုင်းအစိုးရအဖွဲ့နဲ့သာသနာ့ဝန်ကြီးဌာနတို့ဆွေးနွေးနေတယ်လို့ဒေသခံလွှတ်တော်ကိုယ်စားလှယ်တယောက်ကပြောပါတယ်အောက်တောင်သာသနာ့မင်းကြီးကဖွံ့ဖြိုးမှုတွေစတင်လာတဲ့အခြေအနေကငါ့နှစ်တစ်ပတ်ပဲဖြစ်သွားပါပြီထိမ့်သိမ်းနိုင်လို့ပေါ့ဒီရှေးအောင်ရည်ကျင်းမှုကနေပြီးတော့ ARD အစိုးရရဲ့ရှေးအောင်ရည်ကျင်းမှုဌာနတွေကနေပြီးတော့အပိပတ်ကြည့်ပြီးတော့ဒီဟာကိုထိမ့်သိမ်းနိုင်လို့ဒီကိုကျွန်တော်တို့သာသနာ့ဝန်ကြီးနဲ့ဆွေးနွေးလို့ရှိပါတယ်ဒီအောက်တောင်ဟာရှေ့ခေတ်ကရန်နာပုံစတောင်လို့အမည်ရပြီးမင်းတို့မင်းလက်ထက်မှာလှေတံပံတွေကိုအဲ့ဒီနေရာကနေအကောက်ခောက်ခိုင်းပြီးရှင်မင်းကိုဆက်သစီကိုင်းရကနေအကောက်တောင်လို့အမည်တင်ခဲ့တာပါအဲ့ဒီတော့ကလှေတံပံတွေခိတ္တဆောင်ဆိုင်နားနေဆုံးအချိန်တွေမှာလှေတံပံတွေနဲ့အတူပါလာကြတဲ့ကြောက်စစ်ပညာရှင်တွေကတောင်နေရံတွေပေါ်မှာဗုဒ္ဓရုပ်ပွားတော်တွေကိုထွင်ထူခဲ့ကြလာလို့သိရပါတယ်အရင်တော့ကတော့ဖျားစင်းနုတော်ပေါင်းတထောင်ထုလုပ်ခဲ့ပြီးအခုတော့စင်းနုတော်ပေါင်း300ခန့်သာရှိတော်တယ်လို့သိရပါတယ်ကျွန်တော်မြင်းညိုပါခင်ဗျာ